နဲမျိုးလေးတစ်မျိုးရဲ့စင်ချေဖုံးရက်ကွက်လေးမှာအယောင်မှာစိုးသွန်းလုံးနဲ့လူမကြီးမဲကြီးဆိုတာရှိပါတယ်အေးမဲကြီးဆိုတာငါပဲဒီနေတဝိုက်မှာလူမိုက်မဲကြီးရောမသိရတဲ့သူဆိုတယောက်မှမရှိဘူးနောက်ပြီးတော့ဒီနေတဝိုက်မှာလည်းငါတော့အင်အားကြီးရဲ့ကောင်တကောင်မှမရှိဘူးငါဘလောက်ဒီအင်အားကြီးလဲမင်းတို့ပြမယ်ဟဲ့အော်ကကားစီးလာနေဟဲ့ရဲဆိုင်ရောဟာဟဲ့လူဟဲ့လူတိုက်မယ်လေခင်ဗျဘာလို့ကားစီးရပိတ်ရတာတော့ဟဲ့လူဟဲ့မင်းစောက်စကားများရယ်ကွာမင်းမဲကြီးဆိုမသိဘူးလားဟဲ့ဟာဒီကောင်ဘာလဲဟာဟမ်မင်းမဲကြီးဆိုဘာကောင်လဲမသိဘူးလားကိုမလို့ပါနဲ့ဟမ်မင်းမဲကြီးဆိုဘာကောင်လဲမသိဘူးလားမင်းကားလေးပါနေပြီးစောက်ကြီးစောက်ကြီးပြောရယ်ကွာအเจ้าမလို့မင်းကလှုပ်လားအဲ့ရောမင်းတို့ကလည်းပါလေလူမိုက်လားလူမိုက်လားမင်းတို့ဟမ်လူမိုက်အမေကြီးပါတော့လည်းမသိဘူးလားမေကြီးကောပြုတ်ကြပါမေကြီးဘလို့အင်အားကြီးလဲဆိုတော့မင်းတို့မယုံတာလားဟမ်မင်းတို့မယုံတာလားစစ်သမားကောဘာလို့ကလဲဟမ်မယုံတာလားမယုံတာလားဟမ်ဒီလိုဟမ်နားမလဲဘူးလားဘာတရားလို့လမ်းပေါ်မှာရှိနေတော့နေဟုံးတည့်ရဲ့ဘောဒီကောကိုဖျက်ဆီးပြမယ်ကြည့်နေနင်တို့ရဟလားနင်တို့တော့ဖြစ်နေရလားဟလားဟမ်မဲကြီးတယောက်ဝဲရှိရဒီနေတော့ဝိုက်ပါမင်းလမ်းလေးကောင်ကြီးမှာတေးရဆိုတိတ်ပြီးမကြည့်ကောင်းကွာမင်းကတကြိုဝေးမယ်ခဏလေးတော့မိုးရွာနေရဆိုတော့မီးရောလောင်မမလားပဲဒါမဲ့စိတ်မပူပါနဲ့ငါမင်းကိုတက်စီနဲ့တေးချဖျမ်းမိမှာပါကဲဒီလောက်ဆိုရင်တော့လုံလောက်ပြီကွာကဲမင်းကဒီကားလမ်းပေါ်မှာပဲမီးတကြိုဝေးလိုက်တော့မယ်မင်းလည်းကောင်းရဘောကိုရောက်ပါစေကွာဟာရမင်းတို့နေအောင်မင်းတို့ဘာထားလဲငါရှိနေရတော့မှမင်းတို့ကဘာလုပ်ကြလဲပါထားလေအနှောရထားလားဟာစောနာငါတတ်ခဲ့တဲ့အလောင်းကိုစစ်ဆေးနေရပဲအဲမင်းတို့နဲ့ငါနဲ့တော့တွေ့ကြရောဟဲ့ငါစစ်ဆေးကြည့်ရတဲ့လောက်ဒီအလောင်းကမင်းနဲ့ပိုင်တွေ့အသက်ခံရတာကွာဟုတ်တယ်ကွာဒီအလောင်းကစောနာမှာအသက်ခံရတာလူသက်သမားငါတို့ဘေးနားမှာထင်းနေတော့ဟဲ့မင်းပြောတာဟုတ်တယ်ကွာအဲ့ကောင်ငါတို့စိုက်ကြည့်နေရလာလာလာရအောင်ပြေးမပြေးနဲ့ပဲဟဲ့မင်းတို့မပြေးနဲ့ငါပြောနေဟဲ့မင်းဤဆိုမှာကောင်းနေမသိဘူးလားမင်းဤဆိုမှာကောင်းနေမသိဘူးလားမင်းမသိဘူးပြောငါတကယ်ကြည့်အောင်လောက်လားမင်းငါထိုးရဲ့ပေါ့မင်းတို့ဟဲ့လားဆောင်းရန်တက်နေကြလားဆောင်းရန်တက်နေရလားနောက်တစ်ခါတော့ဒီထက်ပိုလာမယ်အဲ့လိုနဲ့မဲကြီးတယောက်ဟာဒီနေတဝိုက်မှာအထင်းကုန်မဲ့စွာစိုးကျင်တန်းကိုစိုးနေပါတော့တယ်ငောက်နိုင်မဲ့သူကဒီကဘာမပွေးသေးပါဘူးကွာကဲအားလုံးပဲကျွန်တော်ကတော့ရဲသားခိုင်တို့ပါနောက်ကတော့ကျွန်တော်ရဲ့တပည့်လေးကိုကတုံးပေါ့နော်ကဲကတုံးကြီးပြားဆရာဒီနေတဝိုက်မှာလူစိုးလူမိုက်တွေတော်တော်များတယ်လို့သတင်းရတယ်ကွာကျွန်တော်လည်းသတင်းရပါဆရာနောက်ပြီးတော့လူသက်မှုတွေလည်းခဏခဏဖြစ်တယ်လို့ကြားတယ်ကွာငါတို့တွားရောက်စုံစမ်းမရမယ်ပြောရင်းဆိုရင်ဟိုမှာလည်းအလောင်းတလောင်းပါလားဟာကွာလမ်းလေကောင်ကြီးမှာရရက်ဆက်ဆက်ကိုတနက်နေ့ပြစ်တက်ခံရတာပဲဟာဘယ်သူမှလည်းအဖက်မလုပ်ကြပါလားငါကနာဖဲ့စမ်းချက်ပြေတုံးကောင်လေထင်တဲ့အတိုင်းပဲကွာငါတို့ကားလေးတော့မရက်ပေဘူးကဲဘယ်တက်နိုင်မလဲငါလည်းမင်းကိုတကြိုပေးမှရမယ်ကဲကတော့အေးနောက်ထပ်လိုမျိုးလူတည်မှုတွေထပ်မဖြစ်အောင်ငါတို့ပြည်သူတွေကိုကာကွယ်မှရမယ်ကွာဟာဟုတ်ကဲ့ပါဆရာကျွန်တော်လည်းဆရာပြောသမျှစကားလုံးနဲ့အမြဲတမ်းမှတ်ထားပါတယ်ကဲတက်စီဖြန်းပြီဆိုတော့ဒီအလောင်းကိုမီးရှို့လိုက်တော့မှာကွာဟာကတော့ဝေးဖဲဟာအော်ငါမေးလို့ကမင်းကငငယ်ကကလားမီးနှင်းပွဲမှာမီးနှင်းလာတဲ့ကောင်ဆိုတော့ဒီလောက်မီးနှင်းတော့မဖြုံโอเคโอเคငါမေးပါ යි နောက်ပြီးမိုးလဲရွာနေရဆိုတော့အဲ့တော့မပူတော့ပါဘူးကဲကဲကဲငါတော့သာလိုက်ခဲ့ပြီတော့ဒီအမှုကိုစစ်ဆေးဖို့အတွက်ဒီနားကလမ်းသွောလမ်းလာယူမေးကြည့်ရမယ်ဟာအေးငါတို့ကားတော့မရက်ပေဘူးကွာဘလို့လူတွေနဲ့လာတွေ့နေပါလေထားလိုက်ပါဆရာအေးဟိုမှာနောက်နဲ့တစည်းလာနေပြီပဲအေးမင်းပြောတာတော့ဟုတ်တယ်ကွာအေးညီလေးကားလေးခဏရက်ပေးပါဦးကွာဟာအေးငါတို့ဘယ်သူမှအဖက်မလုပ်ကြပါလားဟဲ့နေဦးကငါတရက်ပြစ်တယ်နေကြားတယ်ကွာဟဲ့ငါတရက်ပြစ်တယ်နေကြားမင်းရောကြားဟုတ်တယ်ဆရာဒီဘက်မှာတရက်ပြစ်တယ်နေကြားကျွန်တော်တို့သွားကြည့်အောင်တိတ်တော့မဝေးတော့ဘူးကွာဒီရှေ့နားတယ်မယ်လာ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 အမြန်လာအမြန်လာရအောင်ကတော့ရလိုက်ခဲ့အမြန်လာခဲ့ဟာမင်းကြာလိုက်တာကွာကတော့ရမင်းရတယ်ဒီမှာတေးရှင်ရေးဖြစ်နေလားမသိဘူးကလာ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 မင်းအမြန်လာအမင်းစောင့်နေရလေကွာဟဲ့လမ်းလျှောက်မနေနဲ့ဒုက္ခပါပဲကတော့ရဲ့အာဆက်ဆက်ခွေးမျိုးလမ်းလျှောက်မနေနဲ့လို့ငါပြောနေလာလာလာမြင်မြန်လိုက်ခဲ့မင်းကိစ္စလေကွာဟာဒီမှာပြင်းထန်နေကိုပြစ်နေကြတာပဲဘာလဲတရောင်တည်းဝါမျိုးတနက်နေ့နဲ့ပြစ်နေကြပါလားဟဲ့မင်းမသိဘူးလားဟဲ့ဒီကောင်ဘာကောင်လဲဟဲ့ဒီကောင်ဘလို့မနေဘူးဟဲ့မင်းဘာကောင်လဲလူမိုက်မဲကြီးဆိုတာငါပဲကွာအတန်ပါဆိုတာလည်းငါပဲမင်းတို့ကဘယ်တော့တက်တက်တေးမှာမဟုတ်ဘူးကွာဟာဒါဆိုငါလိုက်ရှာနေမဲကြီးဆိုမင်းပဲပေါ့မင်းနဲ့ကတွေ့ကြသေးရပေါ့ကွာမင်းကမြန်ငါ့ကိုတွေ့စင်သေးရဲ့မင်းတို့ကငါ့ကိုစင်နေတဲ့တောင်မနိုင်ဘူးကွာမတိုက်ဘူးလားဟဲ့ထိုးစားပါမတိုက်ဘူးလားမင်းဒါလေးတော့ငါ့ကိုချုပ်ဦးကွာမတိုက်ဘူးလားဒါနဲ့ကြိုက်တဲ့တော့ထိုးတော့မနိုင်ဘူးတော့ပြင်ငါဘယ်လိုမှမနိုင်ဘူး
เฮ้ยเมย์อยู่ไหนเปล่าเบลล์ว่าไม่ตื่นรู้ว่าไม่น่าเลยฮ่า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 ฮ
别多嘛没对付啊没没对付了啊没没对付了快没有那没有表面的那别多嘛没对付了没搞不住的那哈哈哈哈那是别搞啊别多嘛对嘛没有骗了我的龙嘛骗了没有带着你那的哭啊是有戏啊没戏啊都听到来下我啊大妹明后奶姑说：“这都有酒渣嘛呀没？那都没嘞奶姑，俺有大伯呀，肯定没比得。这个呢，俺都肯定苦干没骗你哦没？俺都来搞，白龙马收兵嘛，毛不过。明天好了，人家大路也没听了。哈哈哈哈哈哈！啥子干么面呢没？面啊面哦，嗯，没地方没地呀没？跳个楼了，跳个楼面了啊！丢了，俺搞臭了，俺搞臭了。”下一个，哎呀，记录呢？今老婆龙妈出来冇？没说啊，老贝来过。偷山嘛，没偷山。这个不对乎了过。别啊，给弄来了，别山嘛，弄好难搞冇过。少年老妖呢？过，估计大伯也冇比得乎，小妹来着没？没啊，比我哪么来乎呢？住嘞。哎呀，俺那没个妹过，今年的亏嘛。我奶奶都这样嘛，没事。没人我奶奶嘛，好不好过？你是干还不会笑表么？你呢？八卦。那没有，这你呢？要奶奶表么？哎，没得，没你来哟。但奶奶表了面，没有俺没笑一点没过。没得过老老卷毛，老不来没？哎，没人我们多好过。哎呀，没人买不走嘞。哎呀，俺那没开着过。没人没有都买啥来过？没人俺今上不走面走嘞嘛？都这样，咱妈都路大点好呗。八，都这样，咱妈走了没表了。打算把他妈的要个不丢嘞，没好标的，把他妈的要个不丢嘞，把他妈的要个，过不拉一边哇，爸，过不拉一边，俺先三路的娘子来骂他妈走没？哎呦呢，开路的要哈，路买过没有？奶奶没住，过不拉一些啊，你要送钱没有？拖垮哪个娃嘞？哎呦，家了，可表呢，现在不让你插嘴呢，爸。过不拉一处啊，农哥，你帮东西也不要怪多嘞，但帮走路打的要呗。你那么大丫头了，过不拉一啊，可怕困难苦也，面上长毛嘛，你也都这样嘞。啊，一来条啊，可把困难苦也面上长出来过。啊，俺累了，还得了地长毛嘛，过不拉一起也都这样嘞。啊，我家给长这个腰都麻烦。啊，一来条啊。大妹，我过不来一时啊，你不要。这个奶奶没得比伢一点嘛呀没？哎，搞你过不来一时让俺喂过，明天我看看给个哪个呀啦？俺没有理啥吧嘞？没么子搞你这个，都恐怕没表得有所谓没？没把以为真的丢拉来说俺提吧嘞？这个让没意思了个，龙哥的三年老个，听俺保温间嘛，两表温呢，俺是有腰拉的龙哥里边，俺来都在哪路比伢一点没来家伙过？大妹妹。没呀，生意也没搞呢。楼里有多个背包砖，里边伢里有东酒给的。大家们喽，没有都等新的买楼的要工啊，没人楼进那个呀。啊，可了没呀，俺是有晒晒面面要那个米呗。没俺那是个表年子，对嘛？没得苦苦看啥米了。啊，就那看啥米呗，俺那把皮了嘞。哎，俺一说的就没有背来米过。大妹妹，俺一说的有没有东酒过这个？他也靠着汤土啊没过。他说的没有说的有楼的楼天桥楼呀呗。啊，说的背来点肉厚的要耶，俺大要知道皮我的哈。一、二、三、四、五、六、七、八、九、十、十一、十二、十三、十四、十五、十六、十七、十八、99、一千。哦！啊，大家靠着上头啊，变慢来的哇！大孙哦，俺没有那年老爷爷，我不来是让你变家中等米多来开路的哇！到某晚的偏见上生了个娃嘞，都等米多来离我边来说，俺三七有嘛吧？给地方的空气站没个？哦 ！Oh my god！Oh！Oh oh my god！ 哎呀，俺变蛋的呀喂！哎呀，俺那个搞了变蛋的呀哇啦！
โอ้ตังเงเงร่วงอ่ะมาแค่ไอ้แม่ตะคู่เลยอ่ะโอ้มายก๊าดโอ้ถ้าลงไม่ยอมไหนเสียเว้ยงาลีเมียแท้ๆเมียนี่ดิงาลีเมียปู่รอยောက်เนี่ยเว้ยโอ้พี่ไอ้สาวแม่ใหม่ดิกูอายองาตะเกยอยู่เปลี่ยนตั้งเนี่ยเว้ยถ้าไอ้แม่ลงไม่เข้าอูกว่ะงาลีก็เปลี่ยนได้นี่อยู่เว้ยโอ้มายGod! Oh my God! Hey, how are you? I'm going to go to the house. I'm going to go to the house. Hey, how are you? I'm going to go to the house. I'm going to go to the house. Okay, I'm going to go to the house. Hey, I'm going to go to the house. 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 I'm going to go to the house.เอามากายลาเนี่ยไอ้กายอยู่เทนชุบอย่างเว้ยโอ้มายก๊าดเหี่ยวเย้สาวเยมายดิกว่างามาดีซ้อนให้ชิเนี่ยงาไม่ยอมไหนเหี่ยวฮ่าๆๆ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 ๆ
你要变来有教的呗。没有变来变，那山东鸟不回来。没有古龙爱耍好地嘛啦，大姑妈啥回事的我？没拉着。没拉着。啊，开着门过。没拉着。那格菲迪耍呢？没有变来变，那山东鸟不回来。地高头门高，奶奶家找不起了吧我？哈哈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 叫我的名号奶奶说名号奶奶我先插着吗名来来去压来刷的没不露嘛奶奶奶奶妈后宝过啊哈哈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 哈啦啦啦啦啦，没弄你输输输，啦啦啦输啦，啦，啦啦啦，我讲你阿奶奶会见我，我得去淘米哇，那输吧，不是今天输的，这个再不老见的了，我得去淘米，这个老弟看来没笑，该啦啦啦，该啦该啦该输啦，哎该呢，这个变来变威风，那下一种你要不玩呀没？但哎，但哎，老手带过来我。啊，姑妈咪死呀了个，没没，这都有啥子的搞没？这搞奶奶们啊，这都变没来呀嘞！啊，伢嘞奶奶轮流搞呢，那有个对象伢呀了个，哎喽，那爷大一开的话，路买没有啊？比大奶奶难个比哟，咱俩奶奶比送多个话嘞，送的几百家都得要亲自来哦，结束的嘛嘞呀！